မိတ်ဆွေများအားလုံးမင်္ဂလာပါရှင်ဟောဒီလိုတုံးမီတာပူလေထဲမှာပူတီနာစိုက်တဲ့နီးလေးကိုတင်ပြပေးမှာပဲဖြစ်ပါတယ်နော်ပူတီနာကိုပြန်စိုက်မယ်ဆိုလို့ရှိရင်အောက်ပိုင်းကအရွက်ရင်လေးတွေကိုအခုလိုဖြတ်ထုတ်ပေးရပါမယ်နော်ဖြတ်ထားတဲ့အရွက်လေးတွေကိုလက်တလောချက်စားလို့ရတယ်လို့ဖြတ်ပြီးသားအကိုင်းတွေကိုလည်းဘန်းကျကျတစ်ခုလေးထဲမှာရေလေးနဲ့ထည့်ပြီးစိုက်ထားပေးလိုက်ပါနော်တရက်နှစ်ရက်လောက်နေလို့ရှိရင်အောက်ပိုင်းကအမြစ်လေးတွေထွက်လာပါလိမ့်မယ်အဲ့ဒီခါကျလို့ရှိရင်အခုလိုဘူးတွေထဲမှာထည့်ထားလိုက်ရင်ရပါပြီနော်ထောဒီဘူးဆိုတာကလည်းတစ်တီးဝယ်ရင်ပါလာတဲ့ဘူးပါဒီဘူးမှာကအပေါက်လေးတွေအဆင်သင့်ပါလာလို့ပူပြီးအဆင်ပြေစေပါတယ်ဟောဒီဖော့ဘူးကိုတော့တန်ချောင်းကိုအပူပေးပြီးတော့မှအခုလိုအပေါက်လေးတွေဖောက်ထားလို့ရပါတယ်နော်ဒီအောက်ခံခွက်ထဲကိုတော့ရေလေးထည့်ပေးလိုက်ပါရေကူလေတော်ရုံလေးပဲထည့်ပေးလိုက်ပါနော်ပြီးလို့ရှိရင်ဖုံးလေးကိုပြန်ပိတ်ပြီးတော့အမြင့်ထွက်နေတဲ့ပူတီနာတွေကိုဖောက်ထားတဲ့အပေါက်လေးထဲမှာထည့်ပေးလဲရုံပါပဲနော်ဟောဒီစိုက်နီးလေးကအရန်ကိုလွယ်ကူတာမို့အန်တီနန်းကပြန်ပြီးတော့မျှဝေပေးလိုက်တာပဲဖြစ်ပါတယ်မြေနေရာခက်ခဲရှိတဲ့သူစိုက်ဖို့ဝါဒနာပါတဲ့သူတွေအတွက်အရန်ကိုအဆင်ပြေစေပါတယ်နော်ဟုတ်ဒီတစ်တီးဘူးကိုလည်းခုနကလိုပါပဲเนาะအောက်ခံခွက်ထဲမှာရေလေးကိုနှင်းငယ်ထည့်ပေးမယ်ပြီးလို့ရှိရင်ဖုံးလေးကိုပြန်ပိတ်ပြီးတော့အပေါက်လေးတွေထဲမှာပူတီနာအကိုင်းလေးတွေကိုထည့်ပေးလိုက်ရင်စိုက်ထားလို့ရပါပြီเนาะသုံးပြီးသားတစ်ခါသုံးဘူးတွေကိုလွတ်မပြစ်ပဲနဲ့အခုလိုပြန်ပြီးအသုံးပြုတော့အကျိုးလဲရှိစေတယ်လေပြီးတော့အပြင်းလဲပြေစေတယ်ထွက်လာတဲ့အပင်လေးတွေကလည်းလှလှပပလေးနဲ့ချစ်စရာလေးဆိုတော့ပူပြီးစိတ်ချမ်းသာမှုကိုရစေတယ်အခုဒီအပင်လေးကတော့လင်းငါးရဲ့ကြာလာတဲ့အချိန်မှာအခုလောက်ကြီးထွားလာတာကိုတွေးရပါတယ်ဒါကြောင့်မို့မိတ်ဆွေတွေလည်းအပြင်းပြေစေဖို့အတွက်စမ်းပြီးစိုက်ကြည့်ပါနော်ချစ်ပါအောင်အောက်မှာအမြစ်လေးတွေအများကြီးထွက်လာတယ်နော်အခုလိုဘူးကြည်ကြည်လေးနဲ့စိုက်ထားတော့အမြစ်တွေဘယ်လိုရှင်တန်ပွားများလာတယ်ဆိုတာတွေ့ရတော့ပူပြီးတော့မှဝမ်းသာချင်နူးပီတိဖြစ်ရပါတယ်အပင်လေးတွေစိုက်ရင်စိုက်ချမ်းသာမှုကိုရစေတယ်ဆိုတာအရန်ကိုမှန်တယ်နော်ဦးချစ်ပါအောင်အမြစ်လေးတွေကအရန်ကိုတတ်မာတယ်နော်ဒီလောက်နေထားနေဆိုရင်ချင်းတွေပုံးတွေထဲမှာမြေကြီးနဲ့ထည့်ပြီးပြောင်းရွှေ့စိုက်ပေးလို့ရပါပြီနော်ချစ်စုအပေးကြသူများအားလုံးကိုကျေးဇူးထူးတင်ပါတယ်ရှင်မိသားစုမိတ်ဆွေများအားလုံးကိုကျမ်းမာစိတ်ချမ်းသာရှိကြပြီးလူရဆန္ဒများပြေဝကြပါစေလုပ်ငန်းများတုတ်တက်အောင်မြင်ကြပါစေချစ်ခင်ပျော်ရွှင်တွေထွေးတဲ့မိသားစုဘဝလေးကိုထာဝရပိုင်ဆိုင်နိုင်ကြပါစေကယောဂဘေးဆိုးကြီးမှလည်းကင်းဝေးနိုင်ကြပါစေတဘာဝဘေးမှလည်းကင်းဝေးပြီးတာယာပျော်ရွှင်အေးချမ်းတဲ့နေ့လေးများစွာကိုထာဝရပိုင်ဆိုင်နိုင်ကြပါစေလို့အန်တီနန်းဆုတောင်းပေးလိုက်ပါတယ်နော်